비다 비바 ရ ကိုမျိုးနေရာကိုဘာမှမသိဘူးတိုင်လို့ကိုယ်တော်ကိုယ်တော်ရလဲဘာမှတော့မသိလိုက်တဲ့နှစ်ပဲတကယ်လို့အာမခံထားတဲ့သူတို့ဂရိဘုအပေးထားတဲ့ဟာတွေမှာပြည့်မြောင်မလုံးနိုင်တာဘယ်လိုလုပ်ပြီးကျင်းတတ်မလဲသူသာပိုင်မှာလုတ်ခဲ့မိသူကလည်းအခက်ပါပြီးတော့အမှန်သာလေးကြောက်လာပါတယ်သူတို့တွေဘာမှမလုပ်တော့အမှန်သာလေးကြောက်မလားဘာလို့ဆိုအမှန်နာပိနေတယ်ဒီမှာဘာလို့ဆိုလဲလက်ရှိအစိုးရတက်တန်းငါးန
i b e no ma u n a a n t i n i r o ka na ma t s e na a ya mu tei mi shi ba u jano pi ka de di tat dan a twin ma ro ba ma le tei thu thu cha cha ri phit la da ro mi shi ba 2010 ခုနှစ်မှာရွေးချယ်တင်မြှောက်ခဲ့တဲ့ကိုယ်စားလှယ်ရော 25ရာခိုင်နှုန်းတက်မတော်သာလှစ်တော်ကိုယ်စားလှယ်တွေပါကိုစားပြုတိုင်းဒေသအတွက်တာဝန်ထမ်းဆောင်မှုလှစ်တော်တဲကိုရောက်ခဲ့ပါပြီ သူတို့တွေပြည်သူတွေရဲ့လိုအပ်ချက်ကိုဖြည့်ဖို့ဘာတွေလှုပ်ဆောင်ခဲ့ပြီးပါပြီလဲမန္တလေးတိုင်းဒေသကြီးမန္တလေးမြို့တော်အပါအဝင် ခရိုင်မြို့နယ်အားလုံးနီးပါးမှာဆိုလို့ရှိရင်နှလုံးဒီသုံးလုံးဒီလောင်းကစားမှုများဟာပြည့်နှက်နေပါတယ်အဲ့ဒီနှလုံးဒီသုံးလုံးဒီအများဆုံးလုတ်ကင်တဲ့လူတွေဟာဆိုလို့ရှိရင်အမျိုးသမီးတွေများတယ်ဆိုတာသိရပါတယ်ဒီနေ့အောက်စီမှာရှိတဲ့စစ်စစ်ဝန်ထမ်းများဖြစ်တယ်စနစ်တွေပြောင်းလဲနေတော်လဲလူတွေပြောင်းလဲပဲပြောင်းလဲမှုရှိသေးပဲ စစ်စစ်တဲ့အကြောင်းတရားကြောင့်စိတ်ခံအဖွဲ့အစည်းများထံမှအကျိုးတရားခံစားနေရတာကိုကျွန်တော်ချင်းပြည့်ရှင်ရပါတယ်။မန္တလေးမှာဆိုလို့ရှိရင်ကလေးတွေကအထက်တန်းကျောင်းတွေနောက်ဆုံးအလယ်တန်းကျောင်းအထိပေါ်ရှင်တက်သူတွေမှာအထိငွေရစေဝါးတွေပြန့်နှံ့နေတာကိုတွေ့ရတယ်။အဲ့ဒါဟာဆိုရင်အနာဂတ်လူငယ်များအတွက်အင်မတန်အမြဲကြီးမားတဲ့အိစာဖြစ်ပါရှင်။ ကြည့်လိုက်ဒေသနေပြည်သူများအတွက်မရှိမဖြစ်အထူးအသုံးဝင်လျက်ရှိသောဝါသည်အလောအကျွံထုတ်လုပ်ခုတ်ယူနေသည့်အတွက်ဝါတော်များမှာတပြည်းပြည်းပြုံးတိလျက်ရှိပြီးရာသီဥတုဆုပ်ယုပ်ပျက်စီးခြင်းမြေစည်းလွှာတိုက်စားခံရခြင်းဝါကိုစားတောက်နေရသောတောရိုင်းတိရစ္ဆာန်တို့မျိုးတုံးပြောက်ွယ်လူနီးပါးဖြစ်နေခြင်းစသည့်ဆိုးကျိုးများဖြစ်ပေါ်နေတာကိုတွေ့ရပါတယ်ကြီးရသည်ကြီးရသောများဒီဖြစ်လေ ဒီပေးရတာပူခြင်းတို့ဝါနေဘောရိုက်ကိုရိုက်ကခြင်းကြောင့်ဆောင်းရဲ့ဆက်တာဖြစ်ပေါ်တယ်ပြောက်မှုရှိတယ်ကားကားပြုံများစက်မြေဖြစ်ပေါ်နေတာကိုတွေ့ရှိရတယ်တို့ဟာရေးတစ်စီမြေရေးကြီးတဲ့ခါနေတာကြောင့်ကြီးရောက်ပါနေတဲ့စိုက်ပြင်းတွေများညှော်လဲလာတဲ့ဘေးရန်များကာဝေးပေးနိုင်လို့ရတယ်တို့တိုင်းဒေသကိုဆိုးရွားပေးတာစီစဉ်ဆောင်ရွက်ပေးနိုင်တဲ့အရှိရှိရှိရတယ်လွတ်တော်အတွင်းအစိုးတင်သ
那个地方呢，它那片土地，你不要说下雨，哎，你不要说下雨，地上在起，最近嘛，人家也看到是着雨了，这个天气嘛，乱凉爽，哪里都差一样，哪里不一样，不买那种嘛，便宜的，有些，人家说便宜，再给我你不要，那我也是便宜的，家里来，便宜肯定的，这个是为了他们，大家，多不了，慢慢的，慢慢吃。
ไม่ยากเลยอาไม่ยากผมสู้เราอยู่นี่เราเนี่ยชิดตัวเราลงชิดเราลงชิดในสิ่งนั้นเนี่ยชี้ยาวดาลีเลยชิดแต่นอกจากนั้นเลยไปอะไรก็ลงนี่จ้าลงนี่กันนี่เนี่ยคนนั้นก็ฮันดาลีดีฮันดาลีดีสุดยอดดีกูบรีอะมันเนี่ยสุดเมลูดีกันนี่มาดีก็เปล่าชิดลาเร ดีฮันดาลีดีดาลีดีพี่ว่าจะสูงจ้าเนาะดาลีดีก็ยังยากกว่าเนี่ยดีดีก็ยังยากกว่าเนาะอะไรดีดีมีอะไรเดี๋ยวโชว์กูเสียงบีลูรูเนี่ยที่ดูเลยกูจะเล่าเดี๋ยวโชว์กันลูดอกเจมี่เอาได้มาลูกเอชดูเองกูทับยาพี่สูนีดาวีสิบาร์เลยดาวีเม่ลูรูเนี่ยเก่งวิ่งนี่เลยลูดอกกูจะเล่าเดี๋ยวโชว์เลยเต้นเวนดูเรียสูเนี่ย เพื่อจะก็น่าต่อต้านสิ่งที่หนึ่งกงสุนเกียร์ล่ะลุดต่อตัดแต่งพิสูจน์ชีวิตบ้าเบ้แต่ไม่ได้ทุกสิ่งทุกอย่างว่าสามารถแก้ปัญหาได้ยังสามารถมีอิมพอร์ชั่นลูกมุ่งเจ้ามาเอชิกันลุงนั้นสักอาศะแต่ดันลวดที่กู้กิสานเอโก้เนื้อสิ่งลงงานสามเยมูรีเน่เสียสัตว์ลูกสามารถเบียร์ลูกชายนี่อะไรบ้างอะไรจ้า ก็จะเรียนเนี่ยปีดูเรียที่ดูเองอาญาจีเนี่ยพูดไม่ใช่แบบนี้ดีลูกลูกดูเรียนมาเนี่ยอยู่ปีดูเนี่ยกินวันนี้เรียนดูเรียนไม่ใช่บ่ปราฮิตาก็จะมาเป็นอันนี้จะเอาตัวสามเยี่ยมปีดูเรียบัวกูน่าเลยเป็นเมก็จะเล่าเรื่องกูยืดเจ้าบ่ลุงเอ็ดจะชอบแต่พี่นี่จะว่าบี เอร่าก็นั่งท้องสังอาอยู่กับเวรเอเดอเดจ้าก็ไม่ได้พิจารณาเป็นเมื่อมีสติลุงเอริบะเดี๋ยวนี้เนี่ยกูจะเล่าเรื่องตัวเองให้พ่อต้องสนใจเลยที่เดี๋ยวมาเล็กๆอยู่ซะที่เนี่ยเราเลยจะเดี๋ยวใช้แสดงอารมณ์ชั่วโมงดีกลีบหัวมีเจ้าหนี้ ดีกว่าอาบีเอตินยานิสันนิมิโลจันเนี่ยที่ที่ชาแนลอาบูชมาแต่จีนตัวนี้ใจกับไอ้เอ็กซ์แอนด์ดอจะบลูเลสโซ่ถ้าข้ามาเลยมันตีมูบ่เนาะเอาไปเอาดีเมจเมย์แต่มูอะบลูเลสโซ่แล้วกูยังไม่ตีเก็บกูนะแม่ดีตินันนี่จะเปลี่ยนเอาไปมาเราดีเมย์แต่มูตีตัวนี้เอาไปเอาคู่ไหนเงี้ยกูเอาชมเมย์ดูกูเอาเก้าหนีไปลูกศิษย์เนี่ยด้วยบลูเวฟีกูใส่เงี้ยมาเต็มตาต้องเชียร์เปลี่ยวพีด้วยใส่ลูกชายเปลี่ยวเล่นเปลี่ยว
ံကိုကောင်းမဲ့အစီအလာတွေကိုတော့ဖြစ်စေချင်တယ်ပေါ့နော်အထူးသဖြင့်ဘာလဲဆိုတော့အခုလူတွေကတော့နိုင်ငံရေးနဲ့ပတ်သက်ပြီးဘာသာရေးကိုပူးပေါင်းလုပ်ပြီးပြဿနာတွေအများကြီးဖြစ်နေတယ်ပေါ့နော်အဲ့ဒီအတွက်တွေကိုလည်းတကယ်လို့သူတို့တွေလုံနိုင်ခဲ့မယ်ဆိုလို့ရှိရင်တိကျတဲ့ဥပဒေရက်တစ်ခုကိုပေါ့နော်ထောက်ပြန်ရုံနဲ့မဟုတ်ဘူးတိကျကျတကယ်လှုပ်ဆောင်ဖြစ်ချင်တယ်ကွတ်ဂျပန်အနေနဲ့ကတော့ဟိုကိုစနေကိုစနေလောင်းအမေတာဝန်မဲ့တော့အဲကျွန်တော်ပြင်းပြမှာကတော့ကျွန်တော်ပြင်းပြမှာကတော့အတကလူငယ်အရေးပေါ့နော်လူငယ်အရေးကိုတက်ကထားတဲ့ဟိုမှာမနောပါတီပေါ့နော်အော်ဥပမာပြောရရင်အလက်ဒီလူမျိုးပေါ့နော်ပါတီမျိုးကိုပြင်းပြမယ်မြန်မာနိုင်ငံမှာရွေးကောက်ပွဲကို9ကြိမ်ကျင်းပခဲ့ပါတယ်တက်လာတဲ့အစိုးရကိုပြည်သူတွေအားရကြင်နဲ့လောက်တဲ့အထီးတော့မဖြစ်ခဲ့ပါဘူးကြည်လက်ဒေတာအများစုမှာလျှက်စစ်မီမရှိတာတောက်သုံးရည်အတွက်အခက်အခဲရှိနေတာပညာရေးကျန်းမာရေးအတွက်အသုံးစရိတ်တွေလိုအပ်နေတာတောင်သူလယ်သမားတချို့လှုပ်ရှား권ကိုပိုင်ဘိုးဘွားမျိုးတွေဆုတ်ရှုတ်နေရတာပြည်တွင်အလုတ်ကန်ရှားပါလို့ပြည်ပထွက်သွားသူတွေများလာတာကြောင့်လှုပ်သားရှားပါမှုတွေမြင့်လာတာလူတစုရဲ့လှုပ်ပိုင်권ကြောင့်မြို့နယ်လူလက်တန်းစားတွေအထိစီးပွားရေးကြက်တဲမှုတွေကတနေ့တခြားမြင့်တက်လာခဲ့ပါတယ်မြန်မာနိုင်ငံမှာဖွံ့ဖြိုးမှုအနည်းဆုံးကချင်းမီနယ်ပါ83ရာခိုင်နှုန်းကစီးရဲမှုအစ်စ်မှာရှိနေပြီးရခိုင်တနင်္သာရီရှမ်းအေရဝတီတိုင်းတွေကလည်းဖွံ့ဖြိုးတိုးတက်မှုအားရတဲ့စည်ရင်းထဲမှာပါဝင်တယ်လို့ကုလသမဂ္ဂအစိုးရကစာမှာဖော်ပြထားပါတယ်ပြီးခဲ့တဲ့ပြည်နယ်တိုင်းလွှတ်တော်တွေရဲ့လှုပ်ဆောင်နိုင်မှုကိုပြည်သူလူထုကအားရကြည်နဲ့မှုမရှိခဲ့ပါဘူး။စီးပွားရေးနဲ့ရည်ချင်းမှုမှာလူမျိုးသားတွေက9နှစ်တာအတွင်းပုံမှုဝါမျိုးလာတာကြောင့်
ပြည်သူတွေစင်ရွင်ပုံနဲ့ပြီးမြမရင်ကျင်းမှုလဲရိုရင်းပျက်စီးလာမှုကိုပြည်နယ်တိုင်းလွတ်တော်ကိုယ်စားလှယ်တွေကထီထီရရမဟန်တားနိုင်ခဲ့သလိုစိတ်ဝင်စားမှုလဲအားနည်းနေခဲ့ပါတယ်မြေပြိုလို့လူမျိုးမပြလူမျိုးမလူမျိုးပြောင်းမယ်ဆိုတဲ့စကားကိုမမေ့ပဲမြမပြီးမှာကြုံတွေ့နေရတဲ့အခက်အခဲနဲ့အနေရွေကိုမျက်ွယ်ပြထားတဲ့ ကိုကျိုးရှာသမားတွေကိုပြည်သူကိုယ်စားလှယ်အဖြစ်မရွေးချယ်မိရတတိထားကြရတော့မှာဖြစ်ပါတယ်ရှင်။ကျွန်မကတာယာပါရှင်။